ကျောင်းတရားစုပေါ်မှာနေရတရားတို့ရဲ့အကျောင်းတရားစုပေါ်မှာသူဝေမှုမှာမပြတ်သားဟုပစ္စယသမောဟအကြောင်းသတိပြုလို့ပြောတော့ပါတယ်နေရတရားတို့ရဲ့အကြောင်းတရားဆရာဆရာအကြောင်းတရားသူတို့ဖြစ်ခဲ့ပါလိုက်ပြီးတော့မရှိမှလည်းရှိရဲ့အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတာမသိပါဘူးတွေ့ရတော့ပါလိမ့်ဘုံဘောင်းဘောင်းနဲ့မပြတ်တတ်ဖြစ်တော့ပါလိမ့်အဲဒီကကြားလို့ရှိရဲ့ယုံမှားမှုအမျိုးမျိုးတွေပေါ့သူတော့သူတော့နဲ့ဝင်ခွဲနေတာကြီးယုံမှားမှုအမျိုးမျိုးတွေဖြစ်တာယုံမှားပြီဆိုလို့ရှိရင်အတိလည်းမှားရတာပါပဲအမြင်လည်းမှားရတာပါပဲအယူအဆတွေလည်းပဲတောက်လျှောက်ကြီးမှားရတာပါပဲဒါတော့နေရတရားတွေရဲ့အကြောင်းတရားစုပေါ်ပါသူဘုံမမပြတ်သားရတာနေပြီးတော့ယုံမှားဖို့အဲဒီအမှတစ်ချက်အတိမှားဖို့ဒီအယူဆမှားဖို့ဒီဘာတွေဖြစ်သွားတယ်လို့ဆိုတော့နေရတရားတွေဟာအကြောင်းမဖြစ်တယ်ဆိုတဲ့ခြင်းနာပေါ့ဒီယူဆတာပေါ့ဒီအဲဒီလိုအယူဆတဲ့ဖြစ်သွားတာပါလေအဲဒါအာရတကတိတ်ရှိလို့ပြောခဲ့ပါလေအဲ့ဒီကအကြောင်းမဲ့နေရတရားကြီးအတွက်အကြောင်းမဲ့ဖြစ်တယ်လို့သိကြည့်စားတော့အကြောင်းမဲ့ဖြစ်တယ်ဒါရမကတည်းကသုသာဆင်ရင်ပြီးတော့အကြောင်းလည်းဖြစ်တယ်အကြောင်းကြောင့်ဖြစ်တယ်လို့လက်ခံတယ်ဒါပေမဲ့လို့ဆရာအကြောင်းလေးတွေကြောင့်ဆရာအကျိုးလေးတွေဖြစ်နေတာပေါ့လေအဲ့ဒါမရှင်းသေးလို့ရှိရင်သူဘုံကမပြတ်သားသေးလို့ရှိရင်ဒီဘောင်းအရင်းကြီးတွေဝင်လာကြရောဒီမှာတရားကလည်းဖန်ခြင်းနဲ့တကူရှိနဲ့တဘာဝကလည်းဖန်ခြင်းနဲ့သာဝရဆက်ကဖန်ခြင်းနဲ့ဆိုတာပဲဖန်ခြင်းတစ်ခါလို့ဖြစ်ရတယ်ဆိုတာပေါ့လေအဲ့ဒါကိုသင်မှတ်ပြီးတော့အယူဆတစ်မျိုးဖြစ်လာတယ်အဲ့ဒါဝိသမတိတုကဒိဋ္ဌိခေါ်ပါတယ်အကြောင်းမဟုတ်တာကိုအကြောင်းလုပ်ပြီးတော့ယူပါတဲ့သဘောပေါ့ဆက်ကြည့်တယ်နိုင်တရားတွေကဒီအကြောင်းရောက်ပြီးကျိုးဖြစ်တာပါပဲဟိုအားဖြင့်ကိုယ်ကျင်လို့ရှိရင်ကိုယ်ရုပ်သာဖြစ်တဲ့ဆိုင်ရုပ်ရှိဘူးဆိုင်ရင်လည်းဖြစ်ဖြစ်လို့ရှိရင်ဆိုင်ရုပ်သာဖြစ်တယ်ကိုယ်ရုပ်သာရရှိဘူးထိုင်ရင်စိတ်ပေါ်လို့ရှိရင်ထိုင်ရတာဖြစ်တယ်ထိုင်ရတာဖြစ်လို့ရှိရင်မျက်စိနဲ့အသေးရှိနေလို့ရှိရင်မြင့်တိစိတ်သာဖြစ်တယ်ဇာတိစိတ်သာဖြစ်လို့ရှိရင်နားနဲ့အတန်ရှိနေလို့ရှိရင်ဇာတိစိတ်သာဖြစ်တယ်မြင့်တိစိတ်သာဖြစ်လို့ရှိရင်သာတယ်သူဆိုင်ရဆိုင်ရကျောင်းလေးရှိတယ်ဒါကသူဖြစ်စေလိုက်ပြီးတော့ရှုပါမှဆိုင်ရကျောင်းလေးတွေကဆိုင်ရအကျိုးလေးတွေစိတ်ဆက်မပြတ်ပေါ်တယ်ကျောင်းကျူဖြစ်စီရေကိုကောင်းလာရပါတယ်ဒီကနာကျောင်းရောက်နာကျိုးဖြစ်ပုံလေးဝင်းကျင်ကဘလောက်ပဲမြေရကြားကြလားပြဆက်ပြဖြစ်ပြဖြစ်ပြအာယုန်ရှိနေတယ်လို့အဲ့ဒီရှိနေတဲ့အာယုန်ကြီးစိတ်များဥစ်လဲသွားမှစိတ်များဥရောက်သွားမှစာခေါ်ဆိုလို့ရှိရင်တော့မနသိကာရခေါ်တော့အဲ့ဒီစိတ်ရောပါမြေတည်းစိတ်စိတ်ကြာတည်းစိတ်စိတ်အစဖြစ်တယ်အဲ့ဒီစိတ်ရှင်းရောခုဆိုလို့ရှိရင်မျက်စိလည်းရှိသားပဲအာယုန်လည်းပတာရည်ဒီလည်းရှိသားပဲဆိုင်ရဆိုင်ရအာယုန်လည်းရှိသားပဲဒါပေမဲ့ကြောင်းတော့မင်းကြောင်းတော့ကန်းဆက်လို့ရှိပါတယ်အဲ့ဒါလိုနာကြောင်းရောနာရှုရှိပုံလေးဒါဆိုတော့ကျုပ်ရအာယုန်ရှိနေတဲ့ကိတ္တိစိတ်ရှိရတာတွေဖ
ရှိတရားအာယုံရှိဘူးဆိုလို့ရှိရှိတိစိတ်မရှိဘူး။ဒါမျိုးပေါ့။ပုံအားဖြင့်ပုံပင်ခွနေရင်တခါတခါပြုငုတ်သွားတယ်။မပေါ်ဘူး။ပြုငုတ်သွားတော့ပြည်စည်းစိတ်မပေါ်ဘူးလေ။ပြုပေါ်နေမှစိတ်ဟုတ်လည်းတည်တာပဲ။တခါတခါမှခေါင်းကဘာငုတ်သွားတယ်။ဘာသူတိရဲ့စိတ်ကလေးကိုရှိတော့သူ့နှလုံးသွင်းတဲ့စိတ်ကလေးကိုရှိတော့သူတို့ပေါ်ရင်သူတို့ကိုတည်တဲ့စိတ်ကလေးရှိတယ်။သူတို့ငုတ်သွားရင်သူတို့တည်တဲ့စိတ်ငုတ်သွားတာ။သူတို့ရှိမှဒါရီရလည်းရှိတာ။သူတို့ပဲရှိရင်ဒါလည်းစိတ်လည်းရှိတာ။ဒါမျိုးတွေပေါ့။ဒါကရုပ်ချုပ်ခံပြီးတော့အနာကျိုးတရားဖြစ်ပေါ်တယ်။ရုပ်ချုပ်ခံပြီးတော့ရုပ်ချိုးတရားတွေဖြစ်ပေါ်လာတော့အခုသောခါရောက်တဲ့ဆန်းလာတယ်နော်။ဆန်းလာတော့ကိုယ်တည်းကအေးရုပ်ရှင်လေးရှင်းပြခါတိုင်းလည်းမတူပဲနဲ့တရားထင်ရတော့တရုပ်ဖြစ်လာတယ်လေပြီးတော့အရေးကြီးပေါ်မှာရှိနေတဲ့စီစီလေး၆တော့အရေးကစီစီအကွဲတယ်လေနှခမ်းလေးပါလေအကွဲတယ်လေဒါဒီပေါ့လို့ရဆွေးရတယ်လေကျောင်းကပါပူအိုက်တဲ့ဆာဆိုလို့ရှိရင်အပူရုပ်ရှင်လေးကိုယ်ရဲ့ရောက်လာတော့ပူလို့နေဖြစ်လာတယ်အိုက်လာတယ်လေနောက်ဆွေးတွေပြန်လာတယ်လေဒါရအပြင်ကပူအေးဥဒုကြောင့်ကိုယ်ရဲ့ဖာလဲပူလိုက်အေးလိုက်နဲ့အမျိုးမျိုးကြုံလဲပြီးတော့ဖြစ်နေရလေဒါလည်းရုပ်ကြောင့်ခံပြီးတော့ရုပ်ကျိုးတရားဖြစ်ပေါ်နေဒါရရသူတို့ရှင်းစေလိုက်ပြီးတော့ရှိနေပါဒီကြောင့်ဒီကျိုးဖြစ်တယ်ဆိုတာဒီလားနဲ့နေပါအဲဒါဆာလောင်တဲ့အခါရုပ်ကကျိုးတယ်အာနေလျှောက်တယ်ဆာလို့စားလိုက်ပြီဆိုလို့ရှိရင်ရုပ်ကလန်းဆန်းလာတယ်အာဒီရှိလာတယ်နေလို့ဆိုင်လို့ကောင်းလာတယ်စတယ်ဒါအာရနဲ့စက်တာရှိအာရလူရင်းရုပ်ကကျိုးပြီးတော့အာနေတယ်အာရပြေသွားလို့ရှိရင်ရုပ်ကလန်းဆန်းပြီးတော့တောင်းတော့ကျင်းနေတယ်အာဒီပြေသွားတယ်သာလည်းရုပ်ကြောက်ခိုင်တယ်ရုပ်ချိုးဖြစ်ပေါ်နေတယ်။ကိုယ်ထဲမှာအတေချိုးကြောက်နေဆိုခါခက်တာလေ။ကိုယ်ထဲမှာအတေကောင်းလာလို့ရှိရင်ဒီလိုခိုင်လို့ဒေသစင်သာရှိလာတာဒီစသည်ပေါ့။နိုင်ုတ်တရားတွေကအကြောင်းနဲ့ဖြစ်နေကြ။အကြောင်းမှမဟုတ်ဘူး။အကြောင်းနဲ့ဖြစ်တဲ့နေရာမှာလည်းဆရာကြောက်ရောက်ဆရာချိုးလေးတွေဖြစ်နေတာပါလေ။နာနေရုပ်အကြောင်းနဲ့အကျိုးသူတို့ဖြစ်စေပါလိုက်ပြီးတော့ကုလသတိချာညီနဲ့တတိမထားဘူးဆိုလို့ရှိရင်အကြောင်းလည်းမကြည့်အကျိုးလည်းမကြည့်အကြောင်းကြောင့်အကျိုးဖြစ်ဖို့လည်းမကြည့်မသိတော့အဲ့ဒါမှာတွေးဝေတယ်မှုန်မှားတယ်မပြတ်မသားဖြစ်တယ်အဲ့ဒါပဋိယသံမောဟလို့ခေါ်ပါတယ်နာယုတရားတို့ရဲ့အကြောင်းတရားပေါ်မှာသူဘုံမှာမပြတ်သားဘူးတဲ့ဒါဒီလိုမပြတ်သားဘူးကြီးကထူချဲပြီးတော့နေတာ7မိနစ်ပါဆိုရင်စက္ကန့်ပေါင်း60တစ်စက္ကန့်မှာတစ်ချိန်ကျသူဘုံမှာမပြတ်သားဘူးတမောဟတွက်လိုက်ပြီးစီးတစ်လောရပါတယ်7မိနစ်မှာသူဟောမပြတ်တမ်းကိုသံဘောအလွာပေါင်း60နာမနေပါဆို300တနားရီဆို3600နည်းတဲ့အလွာတယ်ဘုဒုတယ်ကြီးမှာတုတ်ပြေကကဘာကျော်တိုင်းရီဆိုပါအဲ့ဒီတဲ့အများကြီးသာတာပေါ့သက်သက်လို့တော့ရမယ်ခလို့ရှိရင်အဲ့ဒီတိုင်းရီအစားပေါင်းများစွာကြီးပေါ်ရရှိဒီဘုရားမှာပဲအဲ့ဒီတိုင်းရီတဲ့ကြီးပေါ်ရရှိထူထက်ပေါ်ရရှိအဲ့ဒါကြီးပေါ့ဘယ်တော့ထူတယ်လဲဘယ်တော့အားတယ်လဲဘယ်တော့မတိကျတယ်လဲဘယ်တော့မိုက်မဲတယ်ဆိုတာကြီးပေါ့ဒါတော့ဒီလောက်ထူပြနေတော့မောင်ကြပြီပေါ့မတိဘူးဆိုတော့ရှင်းပေါင်းကြပြီပေါ့ဒီလောက်ကြည့်ရင်လည်းအဲ့ဒီအဖြစ်တွေကအမှန်ကြီးပေါ့အလွဲကြီးလျှောက်ကြည့်ခုလာပဲတွေးစားလို့ရတဲ့ခါကတော့တမအကြောင်းပေါ်မှာသူဘုံကမပြတ်တောင်းဖြစ်တော့နိုင်ုတ်တရားတွေအကြောက်ွက်ဖြစ်တယ်ဆိုတာပေါ့
ယုံမှန်းကိုဖြစ်ပြီဆိုလို့ရှိရင်ဒီမှန်းကိုကဒီလိုဆက်လိုက်လာတော့တာပဲ။ဇမတရားသာဝရကဆရာကဖန်ဆင်းတယ်ဆိုတာလည်းပဲအကြောင်းမဟုတ်ကြအကြောင်းလို့ယူတဲ့ဒီစာရေးချင်းကိုဖြစ်တော့တာပဲ။တချို့ကတော့အကြောင်းလက်ခံတယ်လေ။ကောင်းလည်းပဲကုသကံရောက်တယ်။မကောင်းလည်းပဲအကုသကံရောက်တယ်။ကာယပုံချတာ၊ကာယဆွဲချတာမကောင်းလည်းကကောင်းလည်းကလို့ဒီလိုရှိကံပေါ်ပေါ်မှားကြီးပေါ်ဒီပုံချတဲ့မပြည့်မစုံလို့ဖြစ်ရှင်းတာယူတာပေါ့အဲ့တော့ပုပ္ပိကတာစိတ္တုကဒိဋ္ဌိဆိုတာအဲ့တော့ဒီမနေ့ကရှင်းပြပြပါတော့ဒီနေ့ပို့ပြီးတော့ရှင်းလင်းအောင်ဆိုပြီးတော့ဆက်မှပြီးတော့ပြောပါမယ်ဒီနေ့ဌာနမှာအဲသိက္ခာပုံလေးတွေမျက်စိပုံလေးတော့အရှင်းမမြင်မြင်ပေမဲ့လို့ဝိုးလိုဝါတာအမှန်မမြင်ပဲနဲ့အလွဲတွေမြင်တာဒါတော့ဒီသိက္ခာကိုတစ်ခါပါလောက်သုံးဖို့တစ်ခါရင်းနဲ့ထုတ်မပြေဘူးထုတ်ပြီးတော့မျက်အစီဆိုတာအစာမထိုးနိုင်ဘူးဆိုရင်တော့ဆက်ပြီးတော့အမှန်လုံးဝမမြင်လာလည်းရှိနေတယ်။မြင်လည်းပဲအလွဲတွေပဲရှောက်ပြီးတော့နေနေတာပါပဲ။ဒါတော့မျက်စိဆရာဝန်ထံသွားပြီးတော့ဒီမျက်စိကြရတော့ဆရာဝန်ကတင်္ဒလာထုတ်ပြီးတော့မျက်အချီကအစာထုတ်ပြီးတော့ပြေးတယ်လို့ရှိတယ်။လူကဟိုသွားပြီမယ်လို့မျက်စိကဆရာကြည့်လို့လာတယ်။မြင်နေကြည့်တာ။အဲ့လိုသူကြကြဖြစ်တာ။ဆရာကပဲဘောဆက်ဆက်ကနေရတရားတွေဟိုမှာတွေ့ဝေးကြောက်ကြတဲ့တွေ့ဝေးမှာတွေ့ဝေးပုံပေါ်မှာပြတ်သားဆိုရင်အမျိုးမျိုးကြောင့်ယုံမှမှုဒီမှဟိုတွေပါလိမ့်ရှင်တိန္ဒလာလေးရဲ့စိတ်ထူတယ်ဘုဒ္ဓမြတ်စွာကအမှန်တရားအောင်ဆိုပြီးတော့ယုံတဲ့တရားတွေပေါ်ပြရတယ်ကုသအဝတ္တတရားတွေပေါ်ကြတယ်၊ရှောင်းမဲ့အချက်တွေပေါ်ကြတယ်၊သောင်းမဲ့အချက်တွေလိုက်နာမဲ့အချက်တွေပေါ်ကြတယ်။ကြောက်ကြွစက်ဖြစ်ပုံတွေပေါ်ကြတယ်။အဲဒီပုံမှာဖြစ်ပေါ်ပြီးတော့ကြောက်ကြောက်တာဘုံမရဘူး၊ဆင်းရဲဘူး၊အမကံကြီးမရှိဘူး၊သူသဘောတိုက်တယ်ဖြစ်ပေါ်စသည်ပေါ်တယ်။အချက်ချင်းအချက်ချင်းဉာဏ်ကြီးရှိဖို့ပေါ့၊ဉာဏ်ကြီး၊ဉာဏ်ကြီးပွားဖို့ဒါကဆက်ဆက်ပေါ်ကြတယ်။သင်ကြတဲ့အချိန်လိုက်လာတဲ့ပုဂ္ဂိုလ်တွေဟာအခုလိုသတိပဋ္ဌာန်ဘာဝနာလမ်းရောက်လိုက်တဲ့ပုဂ္ဂိုလ်တွေဟာဉာဏ်လမ်းရောက်လိုက်တဲ့ပုဂ္ဂိုလ်တွေဟာတချို့ဒီနိဝရဏအနောက်ရှိတည်ကျင်းပြီးတော့ဉာဏ်ရှိတည်ကျင်းပြီးတော့စိတ်ကရှင်းလာတော့နိုင်ပိုက်စားပြီးတော့အစနောက်ကြောက်ကြစက်တာတွေဒီလားသဗ္ဗုဒ္ဓမြတ်စွာကျင်းပြတဲ့ဉာဏ်လမ်းရောက်အတိုင်းလိုက်တင်းလာတာလည်းဒီလည်းသိလာတယ်ကြောက်ကြစက်ပုံတွေလည်းသိလာတယ်လည်းလမ်းအထုတလောက်ပေါ့လေတာဝကလည်းလမ်းမှုတလောက်ပေါ့လေသိရတာပေါ့ဆရာလောက်တော့မသိဘူးပေါ့ဒါတစ်ချိန်တိမ်တလာတယ်ရော့ခင်းချင်းချင်းနေပါတဲ့သဘောပဲအလော်လေးတွေကတိမ်တလာတယ်ကျင်းတော်တယ်ဒီကအစီတက်ကလေးထည့်ပေးလိုက်သူကတိမ်တလာလေးကျင်းလိုက်အစီတက်ကလေးထည့်ပေးလိုက်ဆိုတော့အမြင်လေးတွေကတောင်းတာပေါ်ပြီးတော့သာသနာ့တာလာ။တော့ကြောက်ကြွတဲ့ယုံနဲ့တရားတွေဖြစ်ပေါ်ပြီးတော့ကြောက်ကြွတော့အစဆင်းရဲဆိုပေါ်ဒီဥပဒနာဉာဏ်ကြီးဖြစ်လာတယ်။ဆင်းရဲဥပဒနာဉာဏ်ကြီးဖြစ်လာတယ်။နောက်ဥပဒနာဉာဏ်ကြီးဖြစ်သွားတဲ့အခါကျတော့ဖြစ်ပြမစအရင်းတက်ပေါ့။တိုက်ကြည့်နေသွားတယ်။ဒီနိုင်ယုံတရားတွေဟာကြောက်ကြွတဲ့ဒီကြီးကြောင်းကြီးလို့ဘယ်တော့မှပြတ်ခွေရမရှိဘူးလို့တာမန်တွေးလို့ရှိရင်တော့ယုံနိုင်ပြမရှိဘူး။သောဝတ္တဉာဏ်ကြီးပြည့်စုံလာတဲ့အခါကျတော့အောက်ဘက်ကောင်းတော့အောင်လို့ပဲချုပ်ရင်းပြတ်သေးသွားတာဒီအခါချုပ်ရင်းပြတ်ရုံနဲ့တရားကြီးချုပ်ရင်းပြတ်သေးတဲ့အရင်းသက်သာရှိတယ်ဆိုတာပဲဒါနဲ့မြင်သွားတာပဲအဲ့လိုအမြင်လေးကြီးရတာဒါတော့တိန္ဒလာဖုံးနေတဲ့မျက်စိကိုဆရာဝန်ကကုပြီးတော့တိန္ဒလာတွေထုတ်ပြီးတော့မျက်အစီတတ်ပေါ့အစားထုတ်ပြီးတော့ပြေးလိုက်တဲ့အခါအရွယ်ဥသွားပြီလို့
အမြင်ကတော့ပြိုးလာတယ်လို့ထုတ်ဆိုတဲ့အမြင်လေးတွေပြိုးလာတာလမ်းဆန်းလာတာဖြစ်လာတာကအဲ့တော့ဆရာဝန်ကြီးပြောလို့အမြင်ရတဲ့ပုဂ္ဂိုလ်လူနာတွေများတယ်လို့ပြောလို့ရက်တော်ပြရနေကြတဲ့အချိန်အားထုတ်လို့အစဉ်စဉ်အမြင်ရပြီးတော့အမြင်ရှင်းသွားကြတိင်္ဂလာတွေကြီးပြီးတော့အမြင်ရှင်းသွားတဲ့ပုဂ္ဂိုလ်တွေလည်းများရှိတာပဲဒါကြောင့်ရက်တော်ပြရတိင်္ဂလာဆွဲတဲ့အတိင်းကြီးဆွဲနေတဲ့တိင်္ဂလာဆွဲနေတဲ့မျက်စိကိုဆရာဝန်ကြီးတို့ဆက်ဆောင်ကြရတယ်ဘုရားဆက်ဆက်ကဒီလိုသန္တာဘာဝတိသမောဟခေါ်တဲ့ထုထက်တဲ့တွေ့ဖို့ကမပြတ်သားဘူးအစွာကြီးကိုထုတ်ပြလို့မိမိတို့ကရှင်းရှင်းလာတယ်။ဉာဏ်ကြည်လေးတွေရပြီတော့တိတ်ပြီးတော့ရှင်းလာတယ်ဆိုတာဘောလေး။အဲ့လိုသဘောပေါက်ပြီးတော့မြတ်စွာဘုရားကသာလာကြည့်ရသာလာကြည့်ရယေရှိခုဆရာဝန်ကြီးတူပါပြီလေလို့ခေါ်ပြထားပါတယ်။မြတ်စွာဘုရားကုသတဲ့ဤစိတ္တရောက်ကုသတဲ့နေ့တွေတော့ခန္ဓာဆရာဝန်ကြီးတိင်္ဂလာထုတ်တဲ့နေ့နဲ့နှိုက်စင်ပြထားပါတယ်။တိင်္ဂလာကျင်းလို့မြတ်စီအစီကအစတုအခုကရတဲ့မြင်လိုက်ရတဲ့ပုဂ္ဂိုလ်ရလည်းခန္ဓာမြတ်စွာဘုရားတပည့်တွေပေါ့။အဲဒီပုဂ္ဂိုလ်ကတော့တိင်္ဂလာကျင်းပြီးတော့အမြင်ရတဲ့ပုဂ္ဂိုလ်တွေနဲ့နှိုက်စင်ပြီးတော့ပြထားပါတယ်။ဒီမှာပြောချင်တာကတော့ဆာလကိယဆရာဝန်ကြီးအဲဒီတောက်တာပေါ့။အဲဒီနှိုက်စင်ပြီးတော့ကျန်ကန်ရမှာဆိုမိတ်လို့ရှိထားပါတယ်ကော။ဖွေးတို့တပည့်ညတ်တော်ဆရာကနာယုတ်ကြီးတဲ့မိကြီးညာလာရောက်လို့ပေါ်ကြတယ်အဲဒီနာယုတ်တိုင်းလိုက်လို့အကြည့်တတ်ရှိနေဒီကိစ္စရ။ဘုံဘုံပေါ်မှာပြတ်သားဟုတ်တိင်္ဂလာလေးညာပေါ့လေဒီမှာခင်းခင်းရှင်းလာအောင်ကြောင်းကျစစ်တည်ရှိလာပါတိင်္ဂလာလေးကြီးခင်းခင်းလာအရင်လေးကြီးကြီးလာတော့အဲ့ဒီခါကျမှညာလမ်းကြောင်းမှန်လာပြီလို့ရှိရင်ဒီညာလမ်းကြောင်းကိုဖော်ထုတ်တော်မူတဲ့မြတ်စွာဘုရားလည်းပဲရှင်ကြီးကိုယ်တိုင်ကအကြည့်တအလင်းတပြရလို့အဲ့ဒီနေ့တိုင်းခေါ်တယ်ဆိုတာပေါ့မှန်ပါပြီဆရာဝန်ဒီလက်ခံနေတဲ့အခြေအနေတွေရှိပါတယ်။သဘောလို့ရှိရင်တော့လက်ခံနေတဲ့အခြေအနေတွေရှိပါဘူး။ဉာဏ်ကြောင့်ကြောင့်ရုပ်အစိုးတရားဖြစ်ပုံလေးစာပြည့်တဲ့လက်တွေပေါက်ဆက်ပြီးတော့ကြည့်ချက်စုတုံးချက်စုဆွေးကြပါစို့။ကိုယ်ထားတဲ့လက်ဆက်ဆက်တဲ့အခါမှာဆက်တဲ့ကာလပါပဲ။ဆက်တဲ့အခိုက်အတန့်ပါဆက်နေတဲ့စိတ်ကလေးရှိတယ်အဲ့ဒီဆက်ရင်လည်းစိတ်ကလေးကြောင့်တစ်ဖြည်းဖြည်းတစ်ဖြည်းဖြည်းဆက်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 ပြီးတော့တောက်တော့တင်းနေတယ်ပေါ့ဆက်နေရုပ်အစဉ်ကြီးဖြစ်တယ်ဆက်ရင်လည်းစိတ်ကိုရှိလို့ရှိရင်ဆက်ရုပ်ကလည်းမဖြစ်ဘူးဒီတိုင်းမဲ့ကိုယ့်ရဲ့သားပဲဖြစ်တယ်ဆက်ရုပ်အစဉ်ကြီးဖြစ်ရတာကအနည်းဆုံးအကြောင်းကတော့ဆက်ရင်လည်းစိတ်ကြောင့်စိတ်ကြောင့်ဖြစ်ရတာဆိုတာထင်ရှားတယ်ဒီတော့ဆက်ရင်လည်းစိတ်ကအကြောင်းနဲ့တရားရှိပြီးတော့ဆက်နေရုပ်အစဉ်စဉ်ကအကျိုးရုပ်တရားတဏ္ဍနဲ့ရုပ်အကြောင်းနဲ့အကျိုးပေါ်ပြီးဆက်တက်ပြီးတော့ဖြစ်နေတာပါခန္ဓာဆက်ရင်လည်းစိတ်လည်းပဲသင်္ခါရတရားတစ်ခုပဲဆက်ရုပ်လည်းပဲသင်္ခါရတရားတစ်ခုပဲသင်္ခါရဆိုတာအကြောင်းပေါင်းစုံညီညွတ်ပြီးတော့အပြုခံတရားတွေလို့ပြောတယ်အပြုခံတဲ့တရားတွေအဖြောင့်တွေ့ရလို့ပြောရလို့ရှိရင်တော့အကြောင်းပေါင်းစုံညီညွတ်မှဖြစ်နိုင်တဲ့တရားတွေအဲ့ဒါကိစ္စအနန္တရုပ်တရားတွေပါပဲဘုရားကဆန့်တဲ့ရုပ်အစင်းတွေဟာဆန့်ရင်လည်းစိတ်အစင်းစင်မဖြစ်လို့ရှိရင်ကိုယ့်ရဲ့တာကြီးလည်းဒီတိုင်းပဲဆင်းရဲတဲ့စိတ်ကလေးဖြစ်လာတဲ့အခါကျတော့တုတ်တုတ်ရွရွလေးဖြစ်လာတာအခုတည်းကပက္ကပမော်တာရှိပါတယ်ဆိုင်ရာကလုတ်ဖြစ်လိုက်လို့ရှိရင်မော်တာတက်ကျွတ်နေပြီးတော့ဒီတအားလေးကိုရှောက်ပြီးတော့ဟိုမှာသွားပြီးတော့တုတ်တုတ်ချက်ချက်ဖြစ်လာတာပဲဒီလိုပေါ့ကလုတ်ပိတ်ထားလို့ရှိရင်အသေးကြီးရဲ့သူကဓမ္မတန်လေးကြီးပြီးပေါက်ဆက်ပြီးတော့ပြစ်လို့ထားတဲ့အသေးရုပ်တရားပဲပါမသူကတက်နေတာမဟုတ်ဘူးတရားစစ်သားကြီးထဲ့လေလို့ထုတ်လို့ရှားရှားနဲ့ဆွဲနေကြရုပ်အ
ဖြစ်ဖြစ်လာတာကိုယ်တဲ့ခိုက်တာမှာဆိုလို့ရှိရင်ဒီစိတ်ဆက်ရင်လည်းစိတ်မရှိဘူးဆိုလို့ရှိရင်တော့ကိုယ့်ရဲ့သာယူကြည့်ရအသေးကြီးရဲ့ငြိမ့်နေတာပဲအဲစိတ်ကလေးဖြစ်လာတဲ့အခါကျတော့ခုနကခလုတ်နေတဲ့အခါကျတော့တချို့တချို့ပါပေါ်နေဖြစ်ဖြစ်အားဒီရှိချင်းပြီးတော့ဆရာမသွားကြည့်တယ်ပြီးတော့ဆုလို့ဆက်တာဖြစ်လာတော့တပတ်ကဘာလို့လဲရတာလဲဆိုလို့ရှိရင်တော့ဒါကဖြစ်ဖြစ်ပြီးရှိတာလို့ပဲဒါပါဘာဖြစ်လို့ဆက်ရတယ်ဆိုလို့ရှိရင်ဆက်ရတဲ့စိတ်ရှိတယ်ပဲဆက်ရတာအကြောင်းနဲ့တရားဆက်လာရရုပ်ခဲ့ရတာဒီတော့ဆက်လက်ရအစစ်စစ်ဟာဆက်ရတဲ့စိတ်အစစ်စစ်အကြောင်းပေါင်းစုံညွတ်လို့ဖြစ်လာတဲ့သဘောလို့သူ့ကိုပါဠိလိုသင်္ခါရလို့ခေါ်ပါတယ်ဆက်ရတဲ့စိတ်စစ်အကြောင်းပေါင်းစုံညွတ်လို့ညွတ်အပြုခံရတဲ့တရားအဲ့ဒီစိတ်အစဉ်လေးစက်ကစက်ကရှိလို့အာတိလာလို့ဆက်ရုပ်ကြီးဖြစ်လာတဲ့အဖြစ်ဒီကရဆရာခေါ်ပါတယ်။တခြားစီဆက်ရည်နဲ့စိတ်ကတော့သူ့အကြောင်းမရှိဘူးလားဆိုသူ့လည်းအကြောင်းနဲ့ပဲ။ကြောင်းတယ်ပဲ။ကိုယ်ထားပါများလို့ရှိရင်ဆရာတော့ခံစားမှုတစ်ခုတော့ဖြစ်မယ်လေ။နေစုခံခဲ့တာဖြစ်မယ်လေ။ဒီလကုတဲ့ကောကကိုယ်ပါများလို့အနေစုခံခဲ့တယ်ဆိုရင်ဆက်လိုက်ရင်တက်တာပဲဆိုတဲ့စိတ်။ဆက်မှုရစဉ်းစားတဲ့စိတ်ဆက်တော့မယ်လို့ဆုံးဖြတ်ချက်ချတဲ့စိတ်ဆုံးဖြတ်ချက်ချပြီးတော့ခလုတ်နှိမ့်လိုက်တဲ့အခါမှာတခါတည်းကမှစိတ်အရှင်လေးသူဆိုင်ရာအကျော်ပါပေါ့လေပြတ်ပြီးတော့အချင်းချင်းဆက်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 လှုပ်လှုပ်ရှားရှားနဲ့ဆက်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 နေတာတော့ဒါဟုတ်ဒီတော့ဆင်းရဲတဲ့စိတ်ရှိရတာတော့ရောက်ကြလို့သို့မဟုတ်ဆက်ပြီးတော့တရားဝတ္ထုတစ်ခုကိုယူရရှိလို့အကြောင်းတစ်ခုတော့ရှိတယ်သူမှလည်းအကြောင်းလေးနဲ့ပဲဒီနည်းရတရားတွေအရှင်းကြီးဟာအကြောင်းလည်းကျဆက်ဆက်ပြီးတော့ခွင့်ချက်သွားနေတာဒီရောင်းကြီးတွေသွားနေတာတော့ဒီသာဒီတရားတွေဟာသင်္ကာရအကြောင်းပေါင်းစုံညီညွတ်အပြုခံရတဲ့တရားတွေအကြောင်းပေါင်းစုံညီညွတ်မှဖြစ်နိုင်တဲ့တရားတွေပဲဆိုတာပေါ့လေဆက်ဆက်ကာလမှာဒီဒီချေချေသူ့စိတ်မှလည်းရှိနေစံနေနေတဲ့အစိတ်အကြောင်းအစိတ်တွေကိုလည်းသိလာနိုင်တဲ့နာအကြောင်းတရားအစိတ်တွေကိုလည်းဆန်းရုပ်အသေးစိတ်အကျိုးရုပ်တရားကိုလည်းသိလာနိုင်တယ်ဆရာပါပဲအဲဒီလိုသိလာတာဟာသစ္စာအကျောင်းဘောဝဌာနပိုင်းပိုင်းခြားခြားပေါ့လေသိချာပြီးတော့ပေါ့လေသိလာတာသမာဓိနာပန္နလားဆိုတော့ဒီမြာမာဓိနာပန္နလားဆိုတော့ကိုယ်တိုင်အားထုတ်လို့ကိုယ်တိုင်ကြည့်လို့ကိုယ်တိုင်ငင်းလာတာကိုယ်တိုင်သိလာတာပဲအမှန်မြင်လာတာပဲအမှန်မြင်လာလို့သူ့ကိုသမာဓိကြီးခေါ်တာပဲအကြောင်းကျုပ်ဖြစ်သေးမှလည်းရတော့ရှုလို့အကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ပိုင်းခြားကြည့်နေအမှန်မြင်တဲ့သဘောတဲ့သဘောကျတော့တာပဲဒီမှာဟာပါပဲဟောကျုပ်နဲ့ဒီခါတော့တရားကြီးဟာဒီအကြောင်းလေးကြောင့်ဒီအကျိုးလေးဖြစ်တဲ့အကြောင်းကြောင့်အကျိုးဖြစ်နေပါလားဆိုတာကောပိုင်းခြားသိချာပြီးတော့သဘောကျသွားတာသိသွားတာအဲ့ဒါကိုပัจจယဝဝဌာနအဲပัจจယဝဝဌာနသမာဓိတိခေါ်ပါတယ်နော်ဒါတော့ဆက်စဲသာလပါဆက်ရတဲ့စိတ်အစဉ်စဉ်အကြောင်းစုနဲ့ဆက်ရုပ်အစဉ်စဉ်အကျိုးစုဒီလိုမျိုးသာရှိတယ်ဆိုတာကစဉ်းစားကြည့်ရတာမဟုတ်ပါဘူးဆရာကပြောလို့သိရတာမဟုတ်ပါဘူး။ဆရာကပြောလို့သိရတာမဟုတ်ပါဘူး။ဒါဆက်လုပ်မယ်အကြည့်ဆက်ရင်လည်းအစီအစဉ်တွေဆက်ရုပ်ချင်းချင်းသူတို့ဖြစ်ပေါ်စေကာလပါပေါ့။ဖြစ်ပေါ်နေတော့ပါပေါ့။စိတ်ချိန်သာတဲ့ဆရာဆက်ပြီးတော့ဆင်းရဲစွာရှုတယ်။ဒါပဲ။ဘာဖြစ်လို့ရှုရတာလဲလို့ဆိုတော့မရှုရင်အခုတော့စိတ်သာခိုက်မထားလို့ရှိရင်စိတ်ကအန်ချော်ပြီးတော့မိစ္ဆာဝိတ္တိဖြစ်နေတယ်ဘုရားကြီးကာမဂုဏ်အာယုချစီနိုင်တယ်ဒါတော့ဒီလိုပါဖြစ်စီစီလို့လည်းအချောင်ရဲဖြစ်နေတယ်ဒီလိုပါရှိစေလို့လည်းအချောင်ရဲဖြစ်နေတယ်တခုတော့ဖြစ်နေတယ်ဟာစိတ်ချော်သွားပြီဒီစတဲ့ကာလမှာထင်ရှားတဲ့အကြောင်းနဲ့အကျိုးရှုခွင့်အာယုန်ကြီးရောက်အောင်လို့အားမစိုက်လို့ရှိရင်စ
ိတ်ကအစ်သက်သက်ကြီးရှိတယ်ရော့ရဲသွားပြီကျော်ရဲသွားလို့ရှိရင်အကျင့်ဝင်လာတိုင်းလဲသွားမထုတ်ထုတ်ဆုပ်တဲ့သဘောသွားရီကုန်ခံပြီးတော့စိတ်မန်းတဲ့သဘောအပြင်းထူတဲ့သဘောဝင်လာနိုင်တယ်အဲ့ဒီအပြင်းထူမှုကအစအစကဝရိယကဖြစ်ခွင့်မပေးဘူးလက်မခံဘူးဖြစ်ခွင့်မပေးလက်မခံတဲ့အနေနဲ့ကပြယ်လိုက်တာအပြင်းတော့လေသစ္စတနာအစိုက်တော့ဟုတ်လားဆက်စဲကာလမှာသင်ရှားတဲ့အကျောင်းနာယုဖြစ်ခြင်းနဲ့အကျိုးအကျောင်းနာဖြစ်ခြင်းနဲ့အကျိုးရုပ်ဖြစ်ခြင်းကိုသိလာတော့တာပဲအဲမှတ်မိလာတော့တာပါပဲတတိဖြစ်လာတဲ့တော့တက္ကရကဆက်ရင်လည်းသိအရင်သိလိုက်တက္ကရကလည်းဆက်ရုပ်သိလိုက်ပေါ့လေတော့တကယ်လည်းတော့မသိဘူးပေါ့အဲမှတ်မိဘူးပေါ့တကူတော့မှတ်မိတာပဲဒီမှာကျောင်းမှမိလည်းအကျိုးသိရရောက်တာအကျိုးမှတ်မိလို့ရှိရင်လည်းကျောင်းသိရရောက်တာပါပဲဒီမှာအဲတတိကရှိနေတော့စိတ်ချင်းအနေချင်းဝင်လို့မပေဘူးဒီမှာသမေသာသူရအောင်မှာစိတ်ကလေးကစူးစိုက်စိုက်စူးစူးစီစီလေးဖြစ်သွားတော့ဘယ်မှမပြေဘူးဘယ်မှမပြဘူးသူရဆိုတဲ့တည်းကဘာလဲသူရပြည့်ငြိမ်းပြီးကြတာဒီဒီတော့တာစီတော့တာပဲဆွတ်တယ်ဖြစ်သွားတယ်အဲ့ဒီစိတ်အင်အားစုတွေကခုနအညစ်အကြေးတွေကိုသူကတားထားတာပဲတားထားတာသူဖြစ်ပေါ်ရတာအဲ့ဒါကျင်းဝစ်စင်ကျေတော့တာပဲဒါဒီစင်ကျေတော့တဲ့ဆိုစိတ်ကစီလာတာပေါ့အဲ့ဒါကျောင်းကျိုးသိဖို့ခေါ်တဲ့ဉာဏ်ပေါ့အဲ့ဒါလမ်းကြောင်းဉာဏ်ဖြစ်ဖို့ရလမ်းကြောင်းပဲလားကြည့်လာပြီဆိုလို့ရှိရင်တော့အကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့တခါလေးကြည့်လာတာပါပဲ။ဒီအကြောင်းကြောင့်ဒီကျိုးလေးတွေဖြစ်ဖြစ်ဆက်ဆက်ဒီလိုလက်ကြည့်လာတာပါပဲ။ကျောင်းကျိုးဆက်ဆက်ပြီးတော့ကြည့်လာတော့ခန္ဓာပစ္စယဝဝထာကသမာဓိရှိပြီဖြစ်လာတော့အလင်းတကြီးရောက်လာတော့ရှင်းသွားတယ်။ရှင်းသွားပြီ။ရှင်းသွားပြီဆိုတော့မရှင်းရင်မပြတ်သားလို့ရှိရင်ကိုယ်ဝင်လို့ရှိရင်မုံဝန်းဝတ်ဆိုလို့ရှိရင်ခုနယုံဟောင်းအမျိုးမျိုးဖြစ်ပေါ်ရရှိရှင်းသွားပြီဆိုတော့ယုံဟောင်းကျင်းသွားပြီရှင်းရှင်းလေးသိသွားပြီဆိုတော့ယုံဟောင်းလည်းကျင်းသွားပြီယုံဟောင်းလည်းကျင်းသွားပြီဆိုလို့ရှိရင်ဟောဆက်ရအစဉ်စစ်တာဆက်ရတဲ့စိတ်အစဉ်စစ်အကြောင်းကြောင့်ဖြစ်တဲ့ကိုဆိုတာပေါ့လေပိုင်ချပြီးတော့သဘောကျလာနေပါတယ်အဲ့တော့အဟိတုကဒိဋ္ဌိဖြစ်ခွင့်ရအဟိတုကဒိဋ္ဌိလက်ချက်တာ။ဆက်ရရီကျင်းပြောင်းအဟိတုကဒိဋ္ဌိရောက်တာ။ဆက်ရင်လည်းစိတ်အစဉ်ရောဆက်ရုပ်စဉ်လည်းဖြစ်တယ်၊ကိုယ်ရုပ်စဉ်လည်းဖြစ်ဘူး။သူ့ကြောင့်လည်းသူ့အကျိုးပဲ။ဒီအကြောင်းကြောင့်ဒီအကျိုးလေးတွေခွဲဆက်နေနေသိနေတယ်ဆိုတော့ဆက်ရုပ်ဟာဘဒုကအမိန့်ပေးလို့ဖြစ်တာလေ။ဘဒုကကအမိန့်ပေးတာပေါ့။ကျမကလည်းမင်းပြတာမဟုတ်တရားလည်းမင်းပြတာမဟုတ်ဆရာတကုတ်ရှင်လက်တော်ကလည်းမင်းပြတာမဟုတ်ဆက်ရင်လည်းစိတ်အစစ်စိတ်စိတ်ကြောင့်ဆက်ရုပ်စိတ်ဖြစ်နေတာဒီတော့မှပိုင်ချင်းစီကျမလည်းကြထာဝရလက်တယောက်ရောက်ရှိတော့တကုတ်ရမရှိတော့အရှိလို့ထားတာလေတကယ်အကြောင်းစိတ်ကိုသိတော့ဆရာအကြောင်းစိတ်ကိုသိတော့မဆိုင်တဲ့အကြောင်းကြောင့်မဆိုင်တဲ့အကျိုးတွေကိုယူဆတာတော့ဆရာအကြောင်းရှင်ပြီးတဲ့ခါကျတော့ဝိသမတုကဒိဋ္ဌိဆိုတာပဲအကြောင်းမဟုတ်တယ်အကြောင်းလုပ်ယူထားတယ်ဝိသမတုကဒိဋ္ဌိပဲဒါနဲ့ကျင်းသွားတယ်ယုံမကင်းပြီလို့အမှန်ပိုက်ချပြီးတော့ကြည့်လို့ယုံမကင်းပြီဆိုလို့ရှိရင်အယူဆကြီးလည်းပဲမှန်ကုန်တာပဲဝိသမတုကဒိဋ္ဌိကျင်းသွားတယ်ဆရာအစဉ်စီကကံ့ကြောက်ဖြစ်တာမဟုတ်ဘူးဆိုတာဆက်ရင်လည်းစိတ်အစဉ်ရောက်ဖြစ်တာဆိုတာပေါ့ဒီအကြောင်းလေးကြောင့်ဖြစ်တတ်တယ်ဆိုတာနားလည်သွားတော့တမျိုးနဲ့ကံပုံချထားတဲ့ပုပ္ပိကတစိတုဒိဋ္ဌိကြီးလည်းပဲရှင်းသွားတယ်ဒီနည်းနဲ့ပဲအကြောင်းနဲ့အကျိုးရှုနေရတာပိုင်ချာစိတ်ချာပြီးတော့မမကံကသိလိုက်တဲ့အတွေ့အလင်းတော်ဝင်သွားတော့အမှောင်ပြောက်စရာမျိုးလို့ပါလေအမှောင်ပြောက်ပြီးတော့ယုံမာကြီးကျင်းပြီးတော့အမြင်မှန်ရလာတာတဲ့တော်ဆက်လာပဲအဲ့ဒီအမြင်မှန်သိပြီးကြည့်ပါတယ်တော်ဒီတော့ချက်ချင်းရုပ်ရည်နဲ့သင်္ခါရရသွားတယ်သင်္ခါစာရောက်ကတော့ကျောင်းကျိုးဖြစ်တဲ့မှာ
ဒီလိုတိတိခါနေရင်ဒီကစိတ်ဆုံးအပြည့်ဝလည်းဉာဏ်လမ်းရောက်လိုက်လို့ရှုခတ်လို့အင်းကြီးကြီးကိဝိစီတယ်ပြီးတော့အကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ကြည့်သွားတယ်ဆိုတာချက်ချင်းသဘောကျတာအဲ့ဒါပစ္စကစိတ်ကခေါ်တယ်မျက်မှောက်တွေ့အားဖြင့်ခေရှားရှိရှိသွားတာရှင်းသွားတာပဲဒါကလည်းဒါမျက်မှောက်ကြောင်းလည်းကျိုးရှင်းရှင်းလင်းလင်းပိုက်ချသဘောကျသိနေသွားတော့ဘုရားကလည်းပဲဒီလိုပဲကြွေထားတယ်လက်အချိန်မုံများစွာဆက်နေမယ်ဆက်နေပြီအဲ့ဒီတော့လည်းပဲဆက်ရင်လည်းစိတ်အစဉ်စဉ်အကြောင်းကြောင့်နာအကြောင်းကြောင့်ဆက်ရုံအစဉ်စဉ်အကျိုးကြီးဖြစ်ဖြစ်ရှိနေကြပါတော့အဲ့ဒါအမှုမှာစိတ်တခေါ်တယ်နိုင်စားပြီးတော့ပြည်ကြီးရပြည်ကြီးဖြစ်ရှာတာပါလေအနုမန္တဉာဏ်လည်းဆိုနေပါလေနောက်အနာကလည်းပဲဒီလိုလက်ရှိကိုယ်ထားတဲ့လက်ရှိဆက်တဲ့အခါမျိုးမှာလည်းပဲအကျောင်းလံတရားအစစ်စစ်ရောအကျိုးရုပ်တရားအစစ်စစ်ဖြစ်လိဥမယ်ဆိုတာပါလေဒီလိုလည်းပဲကျူပြီးတော့အနုမန္နအနေနဲ့လည်းသိရတယ်အဲ့ဒါလည်းပဲအနုမန္နသိတာခေါ်တယ်မိမိရဲ့တဏ္ဍာမှာကိုယ်ထားတဲ့လက်ရှိကိုဆက်တဲ့အခါမျိုးမှာအခုလိုအကြောင်းနဲ့အကျိုးနှီးနွယ်ပြီးတော့ဖြစ်နေတယ်လို့သူတော်ဘာတဏ္ဍာလည်းပဲဒီလိုကြီးပဲလို့ဒီလိုလည်းပဲသိတယ်အဲ့ဒါလည်းအနုမန္နသိတာခေါ်တယ်အဲ့ဒီအနုမန္နသိတာနှိမ့်ဆက်ပြီးတော့ပြီးဖို့ဆိုတာကိုယ်မှကသက်တည်းသဘောပေါက်သွားမှာဒါလည်းဒီပါမှာအဲ့ဒီဒါလည်းကြည့်ရအောင်ပစ္စေကဉာဏ်လို့ခေါ်တယ်ပစ္စေကစိတ်စိတ်ဓာတ်လို့လည်းခေါ်တယ်မျက်မှောက်တွေအားဖြင့်ပြီးစီးထင်ရှားတာရှင်းသွားတယ်လင်းသွားတာအဲ့တော့ကိုယ်ကမျက်မှောက်တွေရှင်းပြီဆိုလို့ရှိရင်အတိတ်ကလည်းဆိုင်ဆိုင်ပြီးတော့ဒီလိုရှိခဲ့ပြီအကြောင်းကျိုးရှိခဲ့ပြီနောက်လည်းပဲအကြောင်းကျိုးရှိလို့မယ်ဒီမိသားနာမှာအကြောင်းကျိုးချက်ရှိနေတယ်လို့သူတော်ရဲ့တဏ္ဍာလည်းပဲဒီလိုကြီးပဲဆိုတာပေါ့လေတကဘာလုံးကတတ္တဝါတွေဒီလိုကြီးပဲဆိုတာပေါ့လေဉာဏ်လေးနဲ့ဖွင့်တော့တာပါပဲအဲဒါဉာဏ်လေးကိုယ်မှာဖြစ်လာတာဖြစ်လာတာနောက်တိုးလာတာပွားလာတာမြားလာတာတဲ့အဲဒါဘာဝနာခေါ်တာပဲဒါကစံစဲကာလမှာအကြောင်းနဲ့အကျိုးဖြစ်စေတာဒီနေ့ဒီပိုင်းပြောပါမယ်အများကြီးရှိနေတယ်တော့တပုံတစ်ပေါင်းကြီးကိုပြောတယ်ဒါစေတပိုင်းလေးထုတ်ပြန်တာအဲတော့ဒီစေတပိုင်းလေးသူတို့ဖြစ်ဆက်မှာအခုတို့သတိပဋ္ဌာန်လေးရစိတ်ယူကြည့်ပြီးကိဝိစင်ကြအောင်ရှုလို့စင်ကြယ်ပြီးတော့ဉာဏ်လေးဖွင့်လာတာပြီးပါလက်လောက်ကြည့်ကြရလေးသိရတာဉာဏ်လောက်ကြည့်ကြရလေးသိရတာပြီးပြီးဉာဏ်လောက်မှမလက်လောက်ဆိုတဲ့အရာတွေဆိုအများကြီးရှိနေတယ်သတိမိမိမတိသေးလို့ပါပဲဘုရားကအဲ့ဒါကြီးအကုန်လုံးသိနိုင်တယ်ဒါဖြစ်နိုင်ချက်ရှိတယ်ဆိုတော့ကိုယ်လည်းလမ်းကြီးညာတွေ့ရတဲ့ကြောင်းကျုပ်ချက်ပေါ်ပါပေါ့ရှင်းရှင်းလင်းလင်းတွေ့ရတဲ့ချက်ညာလမ်းမှာမီအရာဖြစ်နေချက်တွေပေါ်ပါကိုယ်ကိုယ်တိုင်မတွေ့ရပေမဲ့လို့အမှန်တရားကိုအသေးစိတ်ထုတ်ဖော်ပြီးတော့ဟောကြားတော်မူတဲ့မြတ်စွာဘုရားပေါ်မှာကျုပ်ရှိတဲ့စက်တဲ့လေဘောလေးကြီးကြီးရတာမရှိဘူးအဲ့ဒီနေရာမှာကိုကညံသွားသွင်းလို့မရဘူးညံနေသွားပြီးတော့ထောက်လန်းလို့မရဘူးကိုတူတော့နေညံလေးနဲ့တိုက်ခေါ်ကြည့်လို့မရဘူးဘုရားရဲ့ညံတော်ကြီးကလည်းရှိကြပါလေတိုက်ခေါ်ကြည့်လို့ဤသမ ्या လေးပဲတပည့်အဖြစ်ကလည်းပြီးတော့ကြည့်တင်လာဆရာအဖြစ်ကလည်းသွားပြီးတော့လှမ်းလို့မရဘူးတပည့်ဆရာလည်းပြီးတော့လည်လာပြီးကြည့်နိုင်တဲ့ခါကိုကိုကဆရာအရာပါတီးပြီးတော့သွားပြီးတော့အဲထောက်လိုက်လို့ရှိရင်တော့အဲ့ဒါဒီစိတ်ကြီးတည်းတပုံဖြစ်သွားတာပေါ့ဒီလိုဖြစ်တယ်အဲတော့ကိုတိတိမြညာလေးနဲ့တိုက်ခေါ်ကြည့်တော့ဘယ်လောက်မှန်နေသေးရဲ့မသိတဲ့အရာတွေဆိုအများကြီးရှိတယ်အဲ့ဒါကြီးဖြစ်နိုင်တယ်ဆိုတာပေါ့အဲ့ဒီဖြစ်နိုင်တဲ့ပုံမှာဘုရားပုံမှာယုံကြည်ခြင်းအားဖြင့်ပေါ့ယုံကြည်မှုတက်တယ်လို့ဖြစ်စီရတဲ့သဘောရှိပါသေးတယ်အဲ့ဒါကိုဩကပ္ပနစိတ်ဓာတ်လို့ခေါ်ပါတယ်တဲ့ဝင်မှုတက်တယ်နဲ့ပြီးစီးထင်ရှားတဲ့အရာတဲ့
တတိယစိတ်ဓာတ်ကိုလည်းခေါ်ပါတယ်ယုံကြည်တတ်တဲ့ဖြစ်နိုင်တဲ့ပေါ်ပါဝင်တာဟုတ်လို့တဲ့ဆိုတဲ့အနေနဲ့ဟောဒီလက်ကဒီဆုံးဖြတ်ချက်ချတာပြီးပြရတဲ့ဟာကိုတတိယစိတ်ဓာတ်ကိုလည်းခေါ်ပါတယ်နော်အဲဒါလို့ပုဂ္ဂဗန္နစိတ်ဓာတ်ခေါ်တဲ့တတိယစိတ်ဓာတ်စိတ်ဓာတ်ဒီပေါ်မှာခုမှကတစ်ခွာတမဲလို့ဉာဏ်လေးနဲ့တွားပြီးတော့ဆွမ်းကြည့်လို့အခုခုလေးရင်းလို့မရဘူးမြင်လို့ရှိရင်သူကကြောက်ကြောက်ကြခရမှာဒါပဲလုံလုံးတဲ့ကြောက်ကြမြဲလုံလုံးတဲ့ကြောက်မပြနိုင်ဘဲနဲ့မြင်လို့ရှိရင်ဒါအကြီးတန်းအကြီးပြီးတဲ့သဘောတရားတာပဲအဲ့ဒါမျိုးမလုပ်ပါဘူးဒါပဲဒီတော့ခုလက်လမ်းမှုတရားလေးကြောက်ကြောက်ဖြစ်ပေါ်ပြီးသိအောင်လုပ်ပဲဒါပဲရှိတယ်ဒီလောက်ဆိုလို့ရှိရင်စိတ်ကြောက်ခံပြီးတော့ရုပ်ရှုပ်ဖြစ်ပေါ်ရဲ့ကြောက်ကြလိုက်တဲ့ရှင်လည်းလောက်ပါဒီကိုယ်တိုင်သိဖို့ကတော့သူဖြစ်သေးတယ်လက်ပြီးတော့ကျူမာပဲကိုယ်ရင်ကြည့်ပါပါလေဒီတော့အခုကစိတ်ကြောက်ခံပြီးတော့စိတ်အကျိုးဖြစ်ပေါ့ပထမဆုံးသာဝိနေနဲ့ပြောပြရသေးအောင်အဲ့ဒီကတော့အချက်နှစ်ချက်ရှိတယ်စိတ်များဦးလှက်မှုနဲ့အာယုံအားကောင်းတဲ့အာယုံနဲ့ဆွဲဆောင်လက်ပိုင်ရှိပါတယ်အဲ့ဒါလေးကိုကျန်တာမျိုးဥပမာတစ်ခုပြထားပါတယ်ကျော်ဝတ်ချင်ဝင်တခုပါတဲ့ဆက်ပြေတတိသွားရတယ်အဲ့ဒါမှာမြင်ကွင်းကခုံရရအတန်နေရောအနတ်အတ္တရောဒီမှာလည်းပဲသာဝေကြီးနဲ့ကျင်းပါကစားရတော့ရလည်းကြည့်မယ်ဆုနာနိညာနဲ့အဲဆိုဖာရီဝါရီဝါထိုင်ပြီးတော့ဒီမှာရှင်ကြကြပါလေတော့အဲဒီသာဝေကြီးမှာရှိနေတယ်ကျောက်လာတဲ့ပြိတ္တကဘာအာယုပြုမလဲကခုံနေတဲ့တရားအောင်ပြုမလားအတ္တနာဆောင်မလားဒါတော့အနတ်လေးခံလားအရသာအဖြစ်တွေလားဘာတွေဖြစ်နေလဲအာယုတော့သုံးနေတာကောင်းလို့အာယုသုံးနေတာအဲ့ဒါမှနှလုံးသွင်းတဲ့အာယုနဲ့ဆွဲအားအဲ့ဒီအချက်တစ်ခုလေဆက်နေတဲ့ရဖြစ်တတ်ပါလေလုံးသွင်းတဲ့ပုဂ္ဂိုလ်ကအဝါဖြင့်မြင်ကွင်းဒီစိတ်ရောက်သွားလို့ရှိရင်ဖျားဥ့လက်သွားလို့ရှိရင်မြင်ကွင်းမမြင်ပါနဲ့အတ္တစက်တူကြဘူးဒီခိုက်တာပါတော့အနတ်တရားကစားနေရပဲဒီမှာစားလည်းမရှိအတိတူလည်းသူမရှိသူကမြင်ကွင်းကအားကောင်းလို့ရှိရင်လည်းပဲအားကောင်းရင်စိတ်ကပါသွားတာဆိုအဲ့ဒီမြင်ကောင်းကြည့်နေတယ်တခါတခါမှလည်းပဲအတန်ကြီးကိုကစိတ်ရောက်သွားလို့ဒီအတန်ပဲကြားမယ်တားချွေးတဲ့အတန်လေးကိုကိုကသဘောကျနေလို့အဲ့ဒီဆွဲကောင်းလို့ရှိရင်လည်းအတန်ပဲကြားနေတယ်ကျန်တဲ့အနားအရသာအတိတ်တွေလည်းဒီတိုင်းပဲစိတ်များဦးလှဲ့ဖို့နဲ့အာယုံရဲ့အကောင်ပါကောင်းနဲ့ဆွဲအားအဲ့ဒီအချက်နဲ့ရအချက်လက်ချက်အရာပေါ်နေတယ်မှာတစ်ချက်တပါလေအဲ့တော့ပါစိတ်များဦးလှဲ့ရပါသိစဉ်ဖြစ်ပေါ်မှာယဉ်ကြည့်တဲ့စိတ်အစဉ်ကြားကြည့်တဲ့စိတ်အစဉ်နားကြည့်တဲ့စိတ်အစဉ်တရားသာစားကြည့်တဲ့စိတ်အစဉ်နဲ့ခိပြစိတ်အစဉ်ပေါ်နေတာဖြစ်ပေါ်လို့အဲ့လိုပြထားပါတယ်ဆရာမ။ဒါကစားကြည့်ပါ။လက်တွေ့ရတော့ခွေးတို့ဆရာမကထိုင်ပြီးတော့ရှိတဲ့အောင်ဖုံးပေးဖို့။ဒါပဲတော့ချိန်ပြီးတော့အဆက်ပြီးတော့မှတ်။ဒီပုံမှာလည်းစိတ်ကလေးရောက်နေတဲ့အခိုက်အတန့်။စိတ်ကလေးရှိတယ်ကျားစီပါပါစိတ်ကြအဲ့ဒီခိုက်တာကတခြားအာရုံတွေပါဘယ်ဝေကျမအတန်လေးရှိနေအတန်လေးမကြောက်ဘလတ်တဲ့ရှိနေမယ်မနာဒီပုံမှာစိုက်ကြတယ်ဒီခိုက်တာပါတော့အဲ့ဒီကြနေရင်အတန်အချုပ်ခရစ်ကလည်းဟောအတန်ကြီးရောက်သွားစိတ်ကောင်များဥပါတက်သွားပြီကျမပြောက်သွားပြီပေါင်းပြေမှုအာရုံပြောက်သွားပြီကျမမသိတော့အဲ့ဒီလိုလေဒီမှာနှလုံးသွင်းရှိတော့ဟိုမှာတော်ရတာနှလုံးသွင်းရောက်နှလုံးသွင်းနံတရားကြောင့်ဇာတိတဲ့စိတ်ဖြစ်ပေါ်ပါလေတခါတခါအနာလေးတွေနားလဲအနာကြီးရှိောက်တော့တယ်ဒီတခါတခါမှလည်းပဲအဲရတာလေးကြီးပေါ်လာတယ်ပုံစံပါလေရတာကြီးရှိောက်ပါအဲ့ဒီခိုက်တာမှာဖုံးပင်မသိတော့ဘူးဘာဖြစ်လို့လဲဒီပုံကနှလုံးသွင်းမှာရှိမှရှိတော့တယ်စိုက်ပြီးတော့နှလုံးသွင်းနေတော့တော့ဖုံးကိုကြည့်နေတယ်ရတဲ့ဒီစိတ်ကရောက်သွားတော့ဟိုမှာဘုရားဥပါဒေသွားတော့ဒီမှာမိတ်ပြီးတော့ဟိုကသွားပြီးတော့တည်နာရကျင်နာစိတ်ကခဲတာတွေဒီထိုးထိုးကြီးတော့မှာအစ်စ်အစ်စ်အစ်စ်ခေါ်လာတဲ့အာယုန်လေး
ြစ်နေပြီပဲလို့မူလအာယုံစိုက်နေလို့နှလုံးသားကတော့စိုက်နေလို့ရှိရင်တခြားအာယုံတွေရှိနေမှာလို့မသိတခြားအာယုံတွေကသင်္ခါရပူဇိတတ်တော့ပေါ်လာလို့ဒီကနေ့စိတ်ကလည်းပဲဥထည့်သွားပြီဆိုလို့ရှိရင်အဲ့ဒါတွေသိနေရတာဒီတော့နှလုံးသွင်းနံတရားကြောင့်ခေါက်ကအတိဖြစ်ခြင်းအကျိုးတရားတွေပေါ်နေတော့ဖြစ်နေရတာနိုင်ကြောင်းတော့နိုင်ကျိုးတရားဖြစ်ကုန်လို့ဟောတာဒါအမြတ်ပါပဲအကူရိုက်ကိုရအတုပြီးတော့ကိုယ်တိုင်ဥစ္စာပြည့်နေပါလေ။အဲ့ဒီလမ်းကြောင်းခံရတော့နာကျိုးတရားဖြစ်ပုံကတော့လက်တွေ့ဖြစ်ပုံကတော့ပြောကြရရင်အများကြီးပါလေ။ဥဒ္ဒနာကြီးခွဲတော်ပါပြီ။ဒနာကြီးမဲ30ရှိတော့ပါပြီ။ဆက်လက်ကြိုးဖို့အချိန်ရတော့ပါဘူး။ဒါတော့အခုကိုယ်တိုင်ကပေါ်သေးရဖြစ်တိုင်းမှရှိသတိပြုစောင့်ဖို့ဆန္ဒကားကိုသင်ထားတဲ့အချိန်ကိုယ်တိုင်ကဖြစ်တဲ့အရာတွေဖြစ်ဆက်လာပြီးတော့သင်လာတဲ့ဆရာဆက်ပြီးတော့ဆိုရင်ဆိုရှုလို့ရှုအောင်လို့စိတ်ကလေးကြတဲ့အခါတောင်အင်းကြီးကိဝစီကြရတော့ပါပဲ။အင်းကြီးဒီကိမစိတ်ကြီးမှအဋ္ဌဉာဏ်ဖြစ်တာဟုတ်လို့ကိုယ်ပဲအဋ္ဌဉာဏ်ဖြစ်ခြင်းရဲ့ဘာမှမတွေ့နဲ့။ဘာမှမစဉ်းစားနဲ့။သင်ကြားတဲ့အချိန်ပေါ်လာတာမိမိရမှာပဲလား။ဒီစိတ်အားပြောရမှာ။မှတ်နေတာဟာတာဉာဏ်ဖြစ်ခြင်းအကြောင်းပဲ။ကိုယ်ပဲဉာဏ်ဖြစ်ခြင်းအကြောင်းပဲ။ပိုင်ပိုင်ခြားကြသိမြင်အမှန်တရားသိမြင်သဘောကျဉာဏ်ရှိဖြစ်ခြင်းအကြောင်းပဲ။ဒါဉာဏ်ရှိဖြစ်ခြင်းအကြောင်းဉာဏ်နာလမ်းရောက်ကိုတော့ဖော်ပြထားပါတယ်။အဲဒီဉာဏ်နာလမ်းရောက်လိုက်ရတဲ့အခါမှာစဉ်းစားမှုတွေးခေါ်မှုစသည်ပေါ်ပြီးအဲဒါမျိုးလှုပ်နေလို့ရှိရင်တော့ဉာဏ်လမ်းရောက်ဆွေဖြီးပြီးတော့တကယ်ဉာဏ်အရှိမဖြစ်နိုင်ပါဘူး။တကယ်ဉာဏ်ရှိဖြစ်လို့တဲ့ပုဂ္ဂိုလ်များအထုတ်တဲ့ကာလမှာပေါ်တိုင်းအာယုံမလွတ်တော့မှဘူးမိမိရဲ့တောင်းတစ်ခုပဲဆိုတော့ဒီခွဲပဲတောင်းရှိတယ်ဆိုတော့သဘောပေါက်လာတယ်ပြီးတော့ဒီကြတဲ့တဲ့ကျူးသာအထုတ်တယ်လို့အသင်းစစ်ဉာဏ်လေးကိုယ်ပိုင်ဉာဏ်လေးဖွင့်နိုင်ရပါတယ်လို့တိုက်တွန်းရတဲ့ဒီနေ့တရားဆုံးဆန်းနေပါတယ်